အသက်ငယ်ငယ်လေးနဲ့စီးပွားရေးလုပ်ငန်းတစ်ခုကိုတည်ထောင်လိုက်တဲ့ဂျန်တော်ဂျန်တော်ကတရက်ကင်ရောင်းရင်းနဲ့ဆယ်နှစ်ကြာဖြစ်လာခဲ့တဲ့သူပါတရက်ကင်လေးတွေကိုဗန်းထဲမှာထည့်ပြီးတော့စကားမြင့်မြင့်ပြောတတ်တဲ့သူ့ပုံစံလေးကိုတော့ TikTok မှာတင်လိုက်တဲ့အခါမှာနာမည်ကြီးသွားခဲ့တာဖြစ်ပါတယ်နော်ဂျန်တော်ကိုချွတ်ချွတ်ကတနာတာကြောင့်သူ့စီမှာခေါ်ပြီးပညာရေးသင်ကြားပေးခဲ့ပါတယ်ကျွန်တော်ကအတန်းပညာနဲ့သင်ကြားပေးသလိုပေါင်းသင်းဆက်ဆံရေးပညာနဲ့လူမှုဆက်ဆံရေးပညာတွေကိုလည်းသင်ကြားပေးခဲ့သူပါရှင်။အဒီနောက်မှာတော့ကျွန်တော်ကအဖွားနဲ့အဖေတို့ရဲ့အတတ်တွေကြောင့်အိမ်ပြန်ရောက်လာခဲ့ရပါတယ်။အိမ်ပြန်ရောက်လာပြီးနောက်မှာတော့ကျွန်တော်ကမောင်နှမတွေစားဖို့တောက်ဖို့အတွက်ပွဲတွေမှာလိုက်ကြရပါတယ်။မမဆောင်စီမှာလည်းကြော်ညာတွေမရရတော့လို့ခက်ခဲခဲ့ရပါတယ်။ချီချိုးစီကနေပြန်လှည့်လာပြီး၃လအတွင်းမှာတော့ကျွန်တော်ကိုယ်ပိုင် brand လေးတစ်ခုကိုတည်ထောင်လိုက်ပါပြီတဲ့ရှင်။အဲ့ဒါကတော့ဂျန်တော့နာမည်နဲ့သပင်ပေါင်းစစ်ဖြစ်ပါတယ်။ဂျန်တော့ကအခုမှအသက်16နှစ်ကျော်အရွယ်သားရှိသေးပြီးတော့ကျောင်းတက်နေတဲ့အချိန်လည်းဖြစ်ပါတယ်။ကျောင်းတက်နေတဲ့အရွယ်ကလေးတယောက်ကသပင်ပေါင်းစစ်ထုတ်တာကြောင့်အားလုံးကလည်းအံ့ဩနေကြရပါတယ်။ဂျန်တော့ကတကြံမတိုင်ခင်မှာတီလာရှင်ဝတ်ခဲ့ပါသေးတယ်။ဒါကြောင့်သပင်ကနည်းနည်းပဲပေါက်သေးပြီးတော့သပင်ပေါင်းစစ်တွေရောင်းနေလို့ကိုယ်တိုင်ရောစမ်းသုံးကြည့်ရလားဆိုပြီးတော့လည်းဝေဖန်နေကြပါတယ်။ဂျန်တော့ကကိုယ်ပိုင် brand တစ်ခုတည်ထောင်နိုင်တာကြောင့်ချီးကျူးမှုတွေခံနေရတယ်လို့ဝေဖန်မှုတွေလည်းခံနေရပါတယ်။ကျန်တော့ကကိုပိုင် brand တစ်ခုတည်ထောင်နိုင်လောက်တဲ့စီးပွားရေးပညာလည်းမရှိသေးသလိုကျောင်းတက်နေတဲ့အရွယ်ဖြစ်တာကြောင့်တရားရုံးကများအရင်နေ့စိုက်ထုတ်ပြီးတော့ကျန်တော့နာမည်နဲ့သပင်ပေါင်းစစ်ထုတ်လိုက်တာလားဆိုပြီးတော့လည်းမိကွန်းထုတ်လာကြပါသေး။ကျန်တော့နာမည်ကိုယူသုံးပြီးတော့ပေါင်းစစ်ထုတ်နေရင်ကနေသူ့အတွက်အသုံးချခံဖြစ်လာမှာကိုလည်းလူအများကစိုးရင်လာကြပါသေးရှင်။ကျန်တော့ကကလေးရွယ်သားရှိသေးပြီးတော့ပစ္စည်းကအရေးသေးမကောင်းမှုဆိုရင်ကျန်တော့ရဲ့ပုံရိပ်သားကျဆင်းနိုင်တာဖြစ်လို့စိတ်ပူနေကြရပါသေး။ချူချူကဂျန်တော့ကိုပညာသင်ကြားပေးပြီးလိမ္မာရေးချရှိအောင်ထားပေးမယ်လေအခုတော့ဂျန်တော့ကတခြားတယောက်အနာမှာအသုံးချခံဖြစ်နေလို့အားလုံးကစိတ်မကောင်းဖြစ်နေကြရပါတယ်ဂျန်တော့ကဒီပစ္စည်းကိုသူကိုယ်တိုင်ထုတ်တာဆိုပြီးတော့လည်းပြန်လည်းဖြည့်ရှင်းထားပါတယ်ကျောင်းတစ်ဖက်နဲ့စီးပွားရေးလုပ်ကြဖြစ်ပြီးဂျန်တော့တစ်စိတ်နဲ့ပေါင်းစည်းကိုအားပေးဖို့အတွက်လည်းကြော်ညာထားပါတယ်အခုနောက်ပိုင်းမှာတော့ MLM စနစ်နဲ့ရောင်းချတဲ့ပစ္စည်းတွေကများလာနေလို့ဂျန်တော့ရဲ့ပေါင်းစည်းက MLM ပစ္စည်းများလားဆိုပြီးတော့မေးလာကြပါတယ်ကျွန်တော်ကတော့သူပစ္စည်းကို MLM စနစ်နဲ့ရောင်းချမှာမဟုတ်ဘဲတမျိုးကိုကိုယ်စားလှယ်တယောက်နှောင့်နဲ့သာရောင်းချမှာဖြစ်ကြောင်းရှင်းပြထားပါတယ်။ကျွန်တော်ရဲ့အကောင့်ကိုလည်းတခြားသူတယောက်ယောက်ကယူပြီးတော့စာရီပြန်ပေးနေလို့ကလေးတယောက်ရဲ့စကားပြောပုံစံမဟုတ်မှန်းသိလာခဲ့ကြပါတယ်။ကျွန်တော်ကတော့ចောင်းတက်ရတာလည်းအဆင်ပြေသွားမှာဖြစ်တော့ចောင်းတက်နေရင်းနဲ့စီးပွားရေးလုပ်ငန်းတွေလုပ်နိုင်တယ်ဆိုပြီးတော့လည်းဂုဏ်ယူနေသူဖြစ်ပါတယ်။မောင်နှမတွေနဲ့ဒီလိုအတိုင်းဆက်နေလို့မရဘဲအားလုံးအဆင်ပြေအောင်စီးပွားရေးလုပ်ဖို့လိုအပ်လာပြီလို့ကျွန်တော်ကယူဆထားပါတယ်။ကျန်တော့ရဲ့အသက်အရွယ်ကစီးပွားရေးလုပ်ရမယ့်အရွယ်မဟုတ်ဘဲအဖေဖြစ်သူကအလုပ်လုပ်ရမှာပါနော်။ကျန်တော့ဘေကမီနီအိုးဝေကိုရောင်းစားပြီးအခုလဲဆန်ငယ်ငယ်တွေအလုပ်ပဲရှိပါသေး။အလုပ်မလုပ်ဖဲမိမတွေတယောက်ပြီးတယောက်ယူနေလို့ကျန်တော့ကကြောင်းတက်နေရင်းနဲ့အလုပ်လုပ်နေရပါသေး။ကျန်တော့ကချူချူစီမာနေတုန်းကပုံစံနဲ့မတူဘဲလုံးဝကိုပြောင်းလဲသွားခဲ့ပါပြီ။ချူချူကမြစ်တာအစ်စ်အမှန်ပေးထားပြီးတော့ကျန်တော့စီကနေဘာမှမလုပ်ချင်းခဲ့ပါဘူး။အခုတော့ကျန်တော့ကသူ့နာမည်နဲ့ပဲပစ္စည်းတွေထုတ်နေရလို့သူ့ရဲ့ရှိရေးကိုတော့ပြည်သက်တွေကကြိုတင်ပြီးတော့တွက်ဆသွားနိုင်ကြပါပြီရှင်။ကဲကျောင်းတက်နေရင်းနဲ့ကိုပိုင် brand ထုတ်နိုင်တဲ့ဂျန်တော်အပေါ်ပြည်သက်ကြီးတို့အမြင်ကိုလည်းပြပြပေးခဲ့ပါအောင်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်